န်ကုန်မှာရှိနေကြမန်ယူမဟုတ်အဲအုံပေါင်းကပြောကြော်ဆိုတာတခုရှိရဲ့မလိုင်းလဖေးရေမလိုင်းနန်ကြာ probability တို့ကစမုစာပြောမီညို့ကုန်ကုန်ရတယ်မအချိတ်ဆုံးကအထမ်းမိရှေဟုတ်ကဲ့ပါဆိုင်စဖွင့်ကလေးကတပတ်ကို2ရက်လောက်သစားပြစ်တယ်ရန်ကုန်မှာကြလဲဟိုမန္တလေးစားတော့တရားရှင်းပြရင်မန္တလေးသူမန္တလေးသားတွေရဲ့တို့လိုချင်တဲ့ taste ကိုပေါ့နော်ပေးနိုင်တဲ့ဆိုင်ကရန်ကုန်မှာမရှိဘူးမန္တလေးတီရုံးကကျတော့စားဖွင့်လိုက်တဲ့ရန်ကင်းမှာကိုယ်လည်းရန်ကင်းသူရန်ကင်းမှာပဲနေရဆိုတော့ကိုယ်နဲ့ရန်ပြီးတော့ကောင်းစားပြစ်တဲ့ခေကမန္တလေးတီရုံးမှာမနှက်စားနေလဲစားအစားပြေစားတွေကဟိုမန္တလေးတီရုံးမှာပဲတော့ဆောက်စားပြစ်တော့ရပေါ့နော်စီလဲတိတ်မများစီရလည်းအရန်တန်တယ်လေစားလို့ရှိလို့ရှင်အကောင်ထဲမှာကပ်မယ်ဘယ်လိုလဲဟိုလေးလာတယ်ဟိုတက်ဆက်မှာဖြစ်နေပြီလားစားလားစောင့်နေမှာစားတော့ဟာတယ်ပေါ့တော့နော်အဲ့ရလုံးလိုက်ပြီဆိုတော့လေအဲစက်ကလည်းဖတ်နေရောတော့မင်းကဒီတော့ကိုမလို့ချင်တော့ဘာလို့လဲပေါ့အဲ့ရစက်ကစားပြီးပြီတယ်ပေါ့တော့မင်းကဒီလုံးရအဲ့ dream ဖြစ်တယ်ဆိုတော့ကျောင်းအဲ့ဖင်းကိုမိရလုံးတယ်ပေါ့အမားတို့ဒီဆိုင်လေးကို2018ခုနှစ်မှာပေါ့နော်ရန်ကင်းမှာစပြီးရောဖွင့်ခဲ့ပါတယ်ဆိုင်ကတိတိလေးပါပဲအလူရောက်40လောက်ပဲဆန်းလို့ဆိုင်လေးပေါ့နော်ဒါပေမဲ့မနက်မှာအများနဲ့ဆိုင်ကဟိုလူပြည့်ခဲ့တယ်ပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုတော့အမားတို့ကုန်ကျန်းပစ္စည်းတို့အဓိကမန်းလေးရပဲတင်ပို့ခဲ့တယ်ပေါ့နော်မုတ်ဖက်ကအစားငရုတ်သီးကြော်အစုံပေါ့နော်အကုန်လုံးတင်ပို့ခဲ့ကြအောင်ဧည့်သည်တွေကမန်းလေးရတာအစီကိုရတယ်အဲ့အတွက်ကြောင့်အများနဲ့လူပြည့်ခဲ့တယ်ဟုတ်ဒီကအပြင်မန္တလေးတူရုံးရဲ့ signature အထမ်းမီးရှေညီမတို့ဟို food blogger တယောက်အနေနဲ့မဟုတ်ဘူးစားသုံးသူတယောက်အနေနဲ့ပါအရင်သဘောကျရတဲ့ဟို the best မီးရှေ in town ပေါ့နော်ချမ်းမီးရှေကဘာဖြစ်လဲဆိုတော့သူကဟင်းရသူများနဲ့မတူလေသူကဟင်းရကိုတကယ်ကို special လုပ်ထားတဲ့သဘောမျိုးပေါ့နော်သူကအတွဲစားတဲ့ဟင်းရကိုသူကဝယ်ယိုးနဲ့ဗာနဲ့အဲ့လိုမျိုးပေါ့နော်အဲ့လိုလုပ်ထားတော့လေပို့ပြီးတော့မန္တလေးစားစစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့စိုက်တယ်ဟုတ်ဒီဆိုင်မှာတော့မန္တလေးရဲ့အဓိကအစားအစာတွေဖြစ်တဲ့မန္တလေးမုန်တီမန္တလေးအထံမီးရှေပေါ့နော်အဲ့ဒါတော့အမတို့ဆိုင်ရဲ့အကြောင်းအရာဆုံး item တစ်ခုဖြစ်တယ်မလိုင်းလဖေးရေမလိုင်းနံကြားဖက်ကလေးနဲ့သူ presentation လုပ်ပေးထားတာလေးအဲ့လိုမျိုးလေးတွေပေါ့နော်သူ့ရဲ့ signature ဒီမှာပဲရတဲ့ signature ပေါ့အစမ်းလေးတို့မန္တလေးလက်ရာနဲ့လုပ်ထားပေးထားတာလေးတို့တော့သဘောအကျဆုံးပဲမန္တလေးဆိုလို့ရှိရင်ညနေမှာဆိုလို့ရှိရင်အစာပြေစာရောင်းကြပြီးကြာစံကြောငါးရီကုန်ကျတော့ခေါင်းရွက်တယ်လေးတွေအဲ့ဒီအရသာအတိုင်းပဲခေါင်းရွက်တယ်စီရရသာအတိုင်းပဲမန္တလေးတီရုံးမှာလည်းရတယ် probability တို့ကစမုစာပြောမီညူကုန်ကုန်ရတယ်ပဲဆိုင်နေတယ်မှမတူတာမန္တလေးကနေပြီးတော့ပုံချမ်းနေသုံးတာအဲ့ချက်ကိုတော့သဘောအကျဆုံးပဲဒါစာသုံးသူတွေအပေါ်စေတနာထည့်တာကိုမြင်ရတယ်တပန်ရှိရှိတပည့်ရက်ကလေးဖြစ်တဲ့အခါကျတော့အရင်လဲဟိုကျင်းနေတယ်ပေါ့နော်အမားတို့ဒီဆိုင်လေးပေါ်လာတာကိုလည်းဝမ်းသာတယ်ရန်ကင်းမှာတော့အမားတို့မနက်6နာရီကနေညနေ3နာရီအထိပါဟုတ်ဒီစံကြောင်းကိုတော့အမားတို့မနက်6နာရီကနေည12နာရီအထိဖွင့်သွားဖို့ရှိပါတယ်ဟုတ်ညဘက်မှာကျတော့အမားတို့ကအဓိကမန္တလေးစတိုင်ပေါ့နော်ထမင်းကြော်ပေါ့နော်အဲ့ဒီဟာကိုအဓိကထားပြီးရောင်းသွားမှာပါဟုတ်မန္တလေးမှာဆိုလို့ရှိရင်တို့17 17လောက်ဆိုဖတ်စားကြပြီဘိုက်စားလာတဲ့အချိန်မှာဆိုတော့အဲ့လိုအရသာမျိုးပါညစာရီအထိပါဒီမှာအရှင်ဆုံးကမှပြေးမယ်ဆိုတော့ဘိုက်စားရင်စားလို့လာစားလို့ရပါပြီပေါ့နော်
ချရတဲ့သူတွေမိသားစုတွေတငယ်ချင်းတွေနဲ့ဟိုကောင်းကောင်းမွန်မွန်အရသာရှိရှိကျန်းကျန်းမာမာနဲ့စားရမယ့်နေရာလေးဖြစ်တာမို့လို့အကုန်လုံးမန္တလေးတီရွန်းရန်ကင်းရောရှင်စောဘူးဆိုင်မာရောတစ်ခေါက်လောက်လာပြီးတော့စားကြည့်ပါလို့ဖိတ်ခေါ်ချင်ပါတယ်ဒီထက်ပို့ပြီးတော့အောင်မြင်ပါစေပေါ့နော်ဆိုင်ခွဲဒုတိယဆိုင်ခွဲကနေနောက်ပြီးတော့နောက်ထပ်ဆိုင်ခွဲတွေအများကြီးလည်းဖွင့်နိုင်ပါစေလို့ဟိုဒီထက်ပို့ပြီးတော့အများကြီးအောင်မြင်ပါစေလို့လည်းမဆုတောင်းပေးပါတယ်မန္တလေးတီရွန်းစမ်းကြောင်းဆိုင်ကိုလည်းရန်ကင်းထိသွားစရာမလိုပဲနဲ့ပေါ့နော်စမ်းကြောင်းဒီတစ်ဝိုက်မှာပဲလာပြီးအားပေးလို့ရပါပြီလို့မန္တလေးစာစစ်စစ်တွေစားနေတဲ့ဆိုရင်မန္တလေးကိုသွားစရာမလိုပဲနဲ့ရန်ကုန်မှာရှိတဲ့မန္တလေးတီရွန်းမှာပဲလာပြီးစားပေးဖို့ဖိတ်ခေါ်လိုက်ပါတယ်